အားလုံးဘေးကင်းကအေးချမ်းကြပါစေလို့ဆုတောင်းပေးပါတယ်ဒီနေ့မှာတော့စိတ်ဖိစီးခြင်းဆိုတော့ကောင်းစင်နဲ့ဟောပါမယ်စိတ်ဖိစီးရတဲ့အကြောင်းရင်းတွေကတော့လူမှုရေးစီးပွားရေးပညာရေးနိုင်ငံရေးအများကြီးပဲအရာရာအဆင်ပြေနေမယ်ဆိုရင်စိတ်ဖိစီးမှုမရှိဘူးအရာရာအဆင်မပြေတွေဖြစ်လာပြီဆိုရင်တော့စိတ်ကမဖိစီးပါနဲ့လို့ပြောလို့ကိုမရဘူးဖိစီးမှာပဲအားကြောင့်ဖြစ်စီလဲဆိုတော့ဘောလောလောဆယ်ပြစ်စုံပန်အနေထားကိုစဉ်းစားပြီးတော့စိုးရင်ပဲအနာဂတ်ဘာဖြစ်လာဦးမလဲစဉ်းစားပြီးတော့စိုးရင်ပဲလူဆိုတာစိုးရင်တတ်တယ်အဲ့တော့စိုးရင်တတ်တာကနေပြီးတော့ထိတ်လန့်မှုရှိမယ်ဘာလို့ထိတ်လန့်တာလဲရှေ့လျှောက်ဒီလိုပဲအဆင်ပြေစွာသွားနိုင်ပါတော့မလားအရင်ကအဆင်ပြေပြေနေခဲ့တာမျိုးပျော်ပျော်ရွှင်ရွှင်နေခဲ့တာမျိုးတွေနေနိုင်ပါတော့မလားစသဖြင့်အဲ့ဒီလိုစိုးရင်ကြတာကိုယ့်ရဲ့စီဝါရေးဘိုင်းဆိုင်ရာနဲ့ဆိုလို့ရှိရင်လည်းအဆင်ပြေပြေရှိပါဦးမလားစသည်ဖြင့်အဲ့ဒီလိုမျိုးတွေဖြစ်တတ်တယ်ဒီတော့စိတ်ဖိစီးလာတယ်မနိုင်ဝန်ထမ်းရတဲ့အခါမှာလည်းစိတ်ဖိစီးလာတယ်ဒီလိုစိတ်ဖိစီးလာပြီးဆိုလို့ရှိရင်ဖြစ်တတ်တဲ့သဘောလို့ပြောပြမယ်လို့သူကမကောင်းတဲ့လက္ခဏာပဲစိတ်ဖိစီးနေတဲ့သူတယောက်ဟာပတ်ဝန်းကျင်ကိုတုံ့ပြန်ပုံနောက်ကိစ္စတွေကိုချင်းကပ်ပုံအဲ့ဓာတွေဟာကမောက်ကမာတွေဖြစ်လာတတ်တယ်။ပတ်ဝန်းကျင်ကိုတုံ့ပြန်တဲ့နေရာမှာလည်းအဆိုးသဘောတွေနဲ့တုံ့ပြန်လာတတ်တယ်။နောက်လောကကိုချင်းကပ်တဲ့အချိန်မှာလည်းအဆိုးဘက်ကနေကြည့်ပြီးတော့ပဲချင်းကပ်တတ်တယ်။ဒီတော့ကောင်းကျိုးနဲ့ဆိုးကျိုးဆိုးကျိုးကပုံများလာတယ်။ဒီတော့ကိုယ်ပါလောက်ရမလဲဆိုတော့အဲ့ဒီစိတ်ဖိစီးစေတဲ့အကြောင်းတရားတွေကိုလက်တွေ့ကြကြပြန်ပြီးတော့သုံးသပ်ဖို့လိုတယ်။ဘာကြောင့်အခုစိတ်ဖိစီးနေတာလဲပေါ့။စိတ်ကအရန်ထူးဆန်းတယ်။အခုစိတ်ဖိစီးနေတာကနေအခုထပြောရင်ပြောလို့ရတာ။စိတ်မှာအဲ့ဒီအဆွမ်းရှိတယ်။ဒါကြောင့်မလို့စိတ်တအားဖိစီးနေတဲ့အရာကိုအာယုံပြောင်းပြစ်ဖို့ကြိုးစားရတယ်။လောလောဆယ်ဖြစ်နေတဲ့အနေထားကမလုတာမလူတာအနေထားမျိုးဆိုအာယုံပြောင်းလို့မရဘူး။အဲဒါလည်းမှန်တယ်။အမှန်ပေမဲ့ရွေးစရာမရှိရင်ဘယ်လိုလုပ်မလဲ။အဲ့စိတ်ဖိစီးမှုတဲမှာပဲချောင်းပိတ်ခံမလားဆိုတာထပ်ပြီးတော့မေးရမယ်မေးကွန်းအဲ့လိုအကြက်ရိုက်သွားတဲ့စိတ်ဖိစီးမှုမျိုးတွေအလုံများတဲ့အချိန်တွေမှာလည်းဖြစ်တယ်အဘိုးကြီးတို့ကိုယ်တိုင်ဖြစ်တယ်အလုံများသွားတယ်များသွားတဲ့အခါမှာတကန့်စီတကန့်စီစဉ်းစားရတယ်တစ်ခုစီတစ်ခုစီပဲအာယုံစိုက်တယ်တစ်ချိန်တည်းမှာအများကြီးကိုအာယုံမစိုက်ဘူးတစ်ချိန်မှာအလုံတစ်ခုကိုပဲအာယုံစိုက်လိုက်တယ်အဲ့လိုကိုစိတ်ပစီမှုတတ်တာသွားတယ်။နောက်ဂုံတော်လေးကိုတောက်လျှောက်ပွားနေတာ။ဘလောက်အလုပ်များများဂုံတော်လေးတောက်လျှောက်ပွားနေခြင်းအားဖြင့်စိတ်ကငြိမ်နေတယ်။အပြင်ကစီစဉ်စရာကိစ္စကများတယ်။ဒါမှကိုဂုံတော်ပွားနေတယ်။တတိမလွတ်ဘူး။တတိမလွတ်တဲ့အတွက်ကြောင့်ပြန်ပြီးတော့တည်ငြိမ်မှုကိုပြန်ရတယ်။နောက်ကိုဖြစ်တည်မှုကိုဘဝဒီအနေထားလေးနဲ့ပျော်အောင်နေဖို့ကြိုးစားရတယ်။ကိုအနာမှာဘယ်သူရှိသလဲရှိတဲ့သူ ਨੇ စကားပြောတင်ပြောရမယ်ဆွေးနွေးတင်ဆွေးနွေးမယ်အဓိကအားဖြင့်မကောင်းတဲ့ကိစ္စတွေကိုထည့်မဆွေးနွေးကြဘဲနဲ့စိတ်သက်သာရာရစေမယ့်ကိစ္စတွေပျော်ကယ်မှုသောကိစ္စများစသည်ဖြင့်ဒါတွေကိုပြန်ပြောခြင်းဆွေးနွေးခြင်းသို့မဟုတ်လက်တလုံးမှာကိုသက်သက်သာသာနေနိုင်တဲ့နေလန်းလေးတွေကိုရှာဖွေစဉ်းစားပြီးတော့နေထိုင်လိုက်ကြတာမျိုးအဲ့လိုစကားမျိုးတွေပြောရတယ်အပြေရှာတာပေါ့ဆိုတော့အပြေရှာပြီးတော့ကိုယ်အရင်နေ့ဆုံးလူနဲ့ဆွေးနွေးတိုင်ပင်ပြီးတော့ရှေ့ဘလို့သွားမလဲနောက်စီယုံလို့ရမယ်ဆိုရင်ကိုယ်သားသမီးကိုယ်တပည့်တပန်းစသည်တို့နဲ့ကိုယ်စီယုံနိုင်စွာကောင်းမယ်ဆိုရင်ပြဿနာတွေခဏမေ့ထားပြီးတော့တို့ပျော်ပျော်လေးနေလို့ရအောင်ကြိုးစားကြရအောင်ဒီပြဿနာကိုပျော်ပျော်ပါပါလေးနဲ့ပဲကြော်ဖြတ်လို့ရအောင်တို့တွေစီစီလုံးလုံးနေရင်းနဲ့ချစ်ချစ်ခင်ခင်နေရင်လည်းကြော်ဖြတ်ကြရအောင်ဆိုပြီးတော့အဲ့ဒီစီယုံစွမ်းရည်ကလည်းစိတ်ဖိစီးမှုကိုလျော့သွားစေတယ်အဲ့တော့တယောက်တည်းသီးသန့်နေရင်တော့ပို့ပြီးတော့မှောင်ပို့ပြီးတော့မိုက်အဲ့လိုအမောင်အမိုက်ထဲမှာပို့နှစ်သွားတတ်တယ်ထွက်ပေါက်မရှိဖြစ်သွားတတ်တယ်အဲ့တော့ကိုယ်တစ်ခုခုစိတ်ကျသွားပြီးဆိုအဲ့ဒီကနေချက်ချင်းပြန်ပြီးတော့ထနိုင်တဲ့စွမ်းရည်ရှိအောင်လေ့ကျင့်ပြုထောင်ရမယ်ဘလောက်စိတ်ညစ်စရာဖြစ်ဖြစ်အဲစိတ်ညစ်စရာဆိုတာဒါတဘာဝပဲဥစ္စာအဲ့တော့
အကြာကြီးစိတ်ညစ်မနေနဲ့ဆိုကိုကိုကိုပြန်ပြီးအာယုံပြောင်းယူပလိုက်တာအာယုံပြောင်းယူပလိုက်ပြီးတော့စိတ်သက်သာစေသောစိတ်ကိုအေးချမ်းစေသောအရာဘက်ကိုအာယုံပြောင်းယူလိုက်တာဒါလည်းပဲပြင်းလို့မရဘူးရအောင်ပြောင်းယူပလိုက်ချက်ချင်းသက်သာသွားတာစိတ်မှာအဲ့လိုစွမ်းအားရှိတယ်ဒီတော့စိတ်ဖြည့်စည်ခြင်းရောက်လာပြီဆိုရင်ကိုယ့်ရဲ့ခန္ဓာကိုယ်ရောစိတ်ကောကြမ်းကြမ်းမာမာနဲ့ဖြစ်နေအောင်လည်းဂယုဆိုင်စိတ်ကြမ်းမာမှုဖြစ်နေအောင်လောဘတွေဒေါသတွေစိတ်ညစ်တာတွေစိတ်ပြတ်တာတွေအဲ့ဒါတွေမဝင်အောင်တတိထားကြိုးစားအေးချမ်းစေတဲ့အာယုံကိုယူထားခန္ဓာကိုယ်အားဖြင့်လည်းသွေးလေလက်ပတ်မှုကောင်းနေအောင်ကြမ်းမာတန်ဆွမ်းနေအောင်အချိန်ယူပြီးတော့လေ့ကျင့်ခန်းလုပ်စသဖြင့်အဲ့ဒီလိုနေခြင်းအားဖြင့်စိတ်ဖြည့်စည်ခြင်းကိုရင်ဆိုင်နိုင်တယ်ကြော်ဖြတ်နိုင်တယ်အကြောင်းမလို့တရားနာသူအပေါင်းသူတော်ကောင်းတို့နဲ့တော့ကဘာသူကဘာသားအပေါင်းရှောင်ပြေးပြီမရတဲ့စိတ်ဖြစ်စီမှုဓာတ်တွေကိုပညာရှိရှိဉာဏ်ရှိရှိနဲ့ကြော်ဖြတ်နိုင်ကြပြီးတော့အေးချမ်းပျော်ရွှင်အောင်မြင်ကြပါစေ။